သိစွန်နာဘခါယိုမွေဝဲဖလိုလီဒီယိုစတောက်ကလစီလောရေဒီယိုခရန်အောချွန်လာဆိုင်ကွာဒီအခါမွေဝဲရေဒီယိုခရန်ပေါ့ကတ်စ်ပတ်စ်ကလနော်လောပါချန်ဝဲဂျပန်အကန်ချုံတယ်ဖာနော်ယေနော်တဝါကိုကောမလောပလောထောင်ပါလောမလောပလောထောင်ပါဂျပန်တယ်ဖာနော်မွေဝဲချခွေကျုံထိတ်ဟမနိုင်လောလန်တုံးလောင်ကျုံထိတ်ဟမနိုင်တဲ့ជីချကားချက်ကေအောဝိဒါဂျပန်ဒုတ်တိခေါင်ပိုင်ကျုံဒီပိုင်ကျုံတော့ကနော်လောင်တာဘကျုံထိတ်တယ်ဖာနော်အခွေလောလန်ဝိဒါကုကြုံနပိလကီတောလောင်ကြုံထိဟမနေတဲ့လဖာနော်လနေကြည်လနီဇကားကြက်ရောဝိဒါနော်တရားပါစီတော့ဩဒုကနောတဝန်လဖာနော်ချက်ချံပါထောင်းလောက်အခါခေါအောင်ချဝိဒါကြုံထိဇကဲခွေကြုံထိလောဩဒိုင်ပါအကုကြုံတောလောင်ကြုံထိလောင်တာဘူးစားတယ်နော်ဓာခွန်ပါဒီမအောင်မောဇကားကြက်ရောဝိဒါနော်ဒိတောလောင်ကြုံထိဟမနေတဲ့ကလောဝိဒါလောဒုပိုင်ကြုံကနောလောင်တာကနောနော်ကြုံထိယူလောပေးချက်ထောင်းဝိချက်ထောင်းပါတို့သောလောင်ဝိဒါကိုကနောနောအောင်းအော်အောင်ပေးမပါတကိတူသောလောင်ဝိဒါတော့ဂိတ်ထူလောင်ပွင့်ဦးကျုံထိတ်တယ်ဖာနောခေါအောင်ချဝိဒါကိုလကောပါအောင်းအော်အောင်ပါတကိဝိဒါသည်လနေချက်ခဲခွေဝိဒါလောချက်ကားချက်ခဲအော်ဝိဒါတော့အခါယူဆိုင်ဖို့ဒီချက်ကိုမိတ်အခွေဒူးတောင်ဝိဒါအခါကျုံထိတ်အခွေနောမောင့်အေးခွေသားကျုံထိတ်နောသည်လီသောအောင်ချဝိဒုံမီပတိကျဲရုပ်ဦးဆိုင်ဖို့ဘားလိုင်လွန်ဒီချက်ကားချက်ခဲအော်လလွန်အောင်ဟုခွေလန်နောမကလောခွေကြုံဒီတိုင်းဟမနေလကလောဝိဒါလောတာပယံဂါသာခွိုက်တလောဆုံမကုန်တလခေါံပယံယူချက်ခွေဒူးထောင်ဝိဒါကိုမေလောင်တာဘုဆာတဲ့နော်အော်တာချက်သူချက်သားဒီလောင်တာဘွန်ဘလောဝိချက်သူချက်သားတဲ့လဖာလောအောင်ချဝိဒါကိုအောင်းအော်အကောင်အော်ကီမာဝိဒါလောအခါယူဒီချက်ခဲခွေကြုံဒီလောသုံးလောင်ကြုံထိတ်ဟမနေတဲ့နော်ကြည်နောင်းလောင်လောအော်လန်ဘာအောင်ဘာအော်ချက်ကားချက်ခဲအော်ဝိဒါနော်ဒီလောဝိဒါလောဒုကုတလိုက်ကနောင်းဒီဒုလာတကောတနိဖာလူကနောင်းနော်တလနေထုံနေချင်းနေနေခါကျုပ်တေယူတိုင်တဲ့ရဲ့ခွေလေဤသုံးလောင်ကျုပ်တေဟမနေတဲ့ဇကားချက်ကေဩဝိဒါလောအခါယူသည်ကျုပ်တေအခွေလောင်အခုကျုံဩဒုတ်ကုတလိုက်ကနောလောင်တာဖွန်သုံးလောင်ကျုပ်တေဟမနေတဲ့လောဝိဒါစီလောဒုတ်ထောင်ကနောဂေဟောင်းကောင်ကုအခွေဒူထောင်ချက်ပလန်ပလုတ်တိခောင်ဒုတ်ထောင်အဒုတ်ကုတိအိုလနေဂေဟောင်းကောင်ကုအခွေဒူထောင်ဝိဒါဖာဒူနောတရလခွေအောင်ချဂေကောင်ကုဟမနေလောဝိဒါချက်လိုက်ဦးလောတာပယံသာသာခွိုက်တလောက်စုံမကုန်တလလုတ်တိကဒုကနာကနာချက်တော်ကေထောင်းဒေါ်လဝန်တော်သည်ဒုတ်တော်အောင်ဒုကူတိအိုမကလုတ်ခွေအောင်ချခိခံရောင်ခုဟမနေတဲ့အောအားထောင်းခိခံရောင်ခုကနာအခွေဒူးထောင်းနေတဝါလောဒလဝေတာပြေလကသာတိုက်ပါတလောက်စုံမကရောင်ခုအခွေနော်တိတ်လျာပဲဆိုင်ဖို့အခအောထောင်းတိတ်နေရမလဲတိတ်တင်ရလောဆွေဘာစီခိခံချက်လောင်အိုဒလန်ခအောဝေတိတ်လျာမလဲအခအောထောင်းတိတ်တင်ရပေါ့ကူလောလုံပန်းဦးလကဒုတ်ကလုတ်ဦးနော်တိဒူးလောင်ကောင်ကူအကွဲအောင်ချဝိဒါနော်တိကောင်ကူအဝီကြီးချက်ခွေမနေတိအောဝိဒါလောနော်မကလုတ်ခွေအောင်ချဂိခောင်းကောင်ကူမနေလကလောဝိလကိအန်စုလောကောင်ကနောင်ပန်းကုတလိုက်မိတကူဖာပွန်လာတကောတနိဖာဒူတန်တောင်ဒုတ်ကနောင်နော်ချက်တော်ကေထောင်းကွန်ဒီချက်လောင်တာလရှုလပါအကူကျုံလက်ဒုတ်ထောင်းကနောင်ဦးဒီခွေဝိဒါဂိခောင်းကူကွန်မကလုတ်ချက်ပွန်တိုင်အောအားထောင်းဒီကြည်အလိုခွေလောဝိဒါအကျုံယခွေအောင်ချကောင်ကုကလောလကိုင်ဦးနော်တိမဝိဒါချက်ပွန်ထိုင်အောအားဝိဒါနော်အောဒုတ်ထောင်းအမနိုင်လကလောဝိဒါလောဘလုတ်တိကောင်ဖန်ဒီချက်တော်ကြည်ချင်းဒူဂီတာခဲတောင်းတိကြည်ရှာအောမနိုင်လကျုံနော်လောဒုတ်ထောင်းဦးဒီကခီအောဝိဒါကိုဂိလိန်နော်တိအခွေဒူးမစီလောအောပေါဒီဒုတ်ထောင်းတဝန်ကနောင်နော်တိဂိခောင်းကောင်ကုအခွေဒူးထောင်းတိလောင်တာလမောင်းပါယခိုင်ခွန်ဒုတ်ကနောင်ဦးဒီဝေဝိဒါဂိခောင်းကောင်ကုလောကနောနောဂိတ်တီကောင်ခုနောခွေနီအခွေလောအောင်ချဝိဒါကွန်လီပြွန်ဩဝိဒါလက်တုပ်ဖခွေဝိဒါကောင်ကုသိဩဝိဒါစီလောအခါယုဒုကနောအာအာလေးနောလောင်တာလက်ရှုလက်ပါပါလောင်တာဘူးစားတဲ့ချက်ပြီးပိုင်ဩဤလက်တုပ်ထောင်းအူချောင်းအောအောပြန်ဟောတဲ့ချက်လီချက်တိုင်းကလောဂိခောင်းကောင်ကုကလောလကိုင်ဦးနောတိမဝိဒါချက်ပွန်ထိုင်ဩဝိဒိုင်နောတီရလက်လောင်တာဘူးစားလောဝိဒါချက်ကိုင်ဦးလောလာစတဲ့မှာနိုင်ချစ်လက်တောင်းကဘလုတ်တိခောင်းလောင်တာကျမချက်လီချက်ထိုင်ကလုတ်ကမတိချောအကုန်ယူဘလုတ်တိခောင်းဖန်ခောင်းတွဲခောင်းကလုတ်ချက်လီချက်ထိုင်ပေးမကြီးဝါလိုင်လုံးမနေတို့ချက်တောင်းထောက်လက်ကင်တော့ဒီမဘူမာချံပါလာနော်ဘလုတ်တိခောင်းတောင်ပြောင်ဥက္ကဋ္ဌစောမြင့်ဦးချောင်းဟုတ်လော်ဝေးခောင်းကနောချက်လောင်တာချက်လီချက်ထိုင်ကလုတ်ကမတိစာတဲ့နော်စီလောချက်တော်ဝေးမုတ်လိုင်ခဲမနေပါချိုင်ပါကချက်တောင်းချက်လောင်တော့မွဲတာရစခုမူလော့အကူကျုံချောင်းလောင်တာထားပါနော်KNU လောဝိဒါချက်ပလကချင်းခေါကနလိုင်းစားတော့အနိုင်မုတ်လိုင်းခဲမနေပါကျိုင်းပါကချက်တော့ချက်တော့ယူ
لا أدو باكوي دانكا تابيان قوي لانبو دا ويدايو مني بانجان باغا چتا دلجونو با تاي تيو تابيان مانجابينو موي تايا سهو مون لو اكوچون چان لان تابا دودو لو KNU لوزبو اپو ادو لا أدو با چلا دانكا تابلو تان ويدا لائلو بودا بي چلا گا همون ننجي كويغا با تي ويدا لو با تاينو يه چين ويغا او ويدا لگا تابيان مانتلن تا چلا بايو เมตตายะสุกุมุลเมมาวิดาโนติเคอเนยูโลวิดาโลเคอเนยูทาโปรทอนไลน์อไนโนติคอนเทนเบเปอร์จิโยจมาลูไลจงพยาตาฉลองยูตอเปียงออกีปีมาดาวิดาละกามาทะลันวิดามะนึ่งฉะนีตาออกุจงฉะดงตองตองดาละออตอวิดาเดซุมพงพาดูเมคลิซิตาทองวิดาติคออะไกอะญานโนโลวิดาโลปะติกองเปอร์คอนซิกัมโลเปมะบาตะตาโตอะติตอกะลันจะกูNTB ပြုတ်ပါတတအကလော်ဒီမမဘူမာချံဘာလီဝေးလဲ့အသိဦးလချံလောဟဘာတာနောခေါမညာအေပီချမဘူမာချံစိုက်ဘူတုခေါတီကောင်ချံချမဘူမာချံလပါဘာလူဝေးတာလောလာနောတောပယောနောဘာတတောင်းမနေနေကျုံယူအသိမဘူချမဘူမာချံလပါယူတုတ်ထန်ဝေးတာဒီဆုံဖုံးတူလောအခခေအန်အေလကိုင်နောဒီအသိအောင်မထောင်ဝေးအန်စီအေနေကလန်တာတုတ်ဝေးလိုက်လမုံကုန်အခမာထိုင်ဝေးလောပဒေနောဒီချဒေါ်တတိုင်တီကောင်ချက်တတိုင်လော မမဝိဒါနောကေအန်ယူလောကုန်ကလိုင်ကုန်ဩစာပဒူစောကလေးစီလောဝိဒါလောတာပယံမန်ထလန်ထားပါရစကူးမှုလပါဒီကောင်းမညာအဖွဲ့တုံးကမန်နီအမောင်ကောင်းမညာဒီချဲအဲချက်ကွင်းတော်သည်ဖီပါလာအလောင်ခီစုံဖုံးဒီကြီစာအကိုင်တော်သည်ကိုမိတ်ကိုစိတ်ဒီချက်တပါထားလပါပထောက်ခွိုင်းလာတော်သည်ကေအန်ယူအောင်ကိတ်ထောင်းဝိဒါလောတုံတုစုပူဖဲ့တွေကောင်းစီပီအန်အက်ဖ်စီနော်သည်ဘာချန်ဒီမုတ်လိုင်းခဲချက်ကေထောင်းလပါယူလာအော်
มาติมันในอำเภอดงละพานอช่องลองต่อบาดูดูเลนอดีลาออดูบาต้องละจิกะถอดโปรตอนไลท์โลเกิงวิดาโลพี่น้องของทลาละไกมหาไม่เอกรเลตันรวยมวยเวกูเกน MNTGB MNTAA ต่อง PSLF TNLA D ยักไก ULA AE นอดีมาออโลเกิงบี KIO KIE ลอนลาออดูบาต้องละจิกะถอดโปรตอนวิดาไลโลต่อไปยังถอดโปรวิดาเจ็บเลนอမော်လန်ကစ်စကေထောင်းလပါယူမွေဝိခွိုင်းလောင်ပုတ်ခါဝိဒါလမွေ KIO KIE ရန်ကျဲတိဖာထောင်းမနိုင်ပါထိုက်သိလက်ကျုံနော် KIO ကချင်းချက်ဖုံပလီအကုံလွဲ KIO KIE အရေးဟောင်းချလောနော်တုံစံလောထားဝိဒါတို့ဒါပါစီလောဒီ KIO KIE ကတော့ပြန်လကိုင်းတောက်ချက်တော့ပြီနော်စကေထောင်းလပါဒီတိချက်ချပြီမတီးရသူအောင်ဟုတ်စမူထောင်းဘလော့ကော်မတီအကုံလွဲပကုတ်ထောင်းဝိဒါကိုလောင်တာဘမနိုင်အကလက်အရာဖုံအောင်နော်အကုတ်လွဲပလန့်လောကအတာဩစာတောက်ကူတူနော်ဘူးလက်ကချင်းချက်ပလန့်လောင်ထောင်းအိုလော်သားဝိဒါချက်နိုင်လောနော်တရားပါစီလောချနေဝိတတောင်းအကူကျုံအောင်ဟုတ်ဖုံးတတောင်းဟမနိုင်တဲ့အောင်အော်အကောင်တပါတကီဝိဒါချက်ပလန့်ဘလုတ်ဒီကဒုံပိုင်ကျုံကနော်အဖောင်းလာပိုင်ကျုံဒီဒေါ်လန်တဝန်းနော်ချက်ဝိတတောင်းဟမနိုင်တဲ့နော်နေဝိဒါတတောင်းအဝေယမာကလောက်အောင်ဟုတ်ဖုံးတတောင်းဟမနိုင်တဲ့ကြည်စားလပါတကီအောင်အော်အကောင်ချက်ကားကေအော်ထောင်းဝိဒါနော်မကလောက်ဖုံးတဲ့တောင်းဟမနေလောဝိဒါချက်ခိုင်ကိုတည်ရပါလောအော်တော့ကနော်ဝိဒတောင်းတိုင်းမနေတဲ့နော်လောင်တာပွင့်ဘလောဝိဒတောင်းတဲ့ယူနေဝိဒါအဝိအခုကျွန်းအဝိအော်ထားဝဲခောလောဝိဝိဒါလန်အောင်မရှောအောင်ချဝိဒါယူမကလောက်အောင်ဟုဖုံးတဲ့တောင်းလဘာတကီလန်အော်ထောင်းဝိဒါနော်လောဝိဒါစီလောအခါယူဆိုင်ဖို့ဒီဖောက်တဲ့အဝိနော်တတောင်းအဒူးလဖောင်ဆိုင်ဖို့တန်လာမလဲအဝိအော်ဝိဒါသိအသိဝိဝိဒါနော်နိုင်လာလောမကလောက်အောင်ဟုဖုံးတဲ့တောင်းဟမနေတဲ့လောဝိဒါလောတပင်လကတာတိုင်ပါတလောက်စုံမောင်းအခါချက်လောင်တာအယူဒီပါစီအဝေလော့အော်ထားကုန်လဘာတကီပါသည်တပင်ကတာခွိုက်တလောက်စုံမောင်းဟုန်တလကြည်ရှားတဲ့အလူခွေလော့ဒီချက်ခွေဒူထောင်ဝိဒါကိုမဲကျဲသူသိအဝေဒူထောင်ချက်ခွေတိုင်းခော့နေဝိဒါတတောင်းအဝေယူမကလော့အောင်ဟုဖုံးတတောင်းလဘာတကီအော်ထောင်ဝိဒါနော်ရောဝိဒါစီလော့အဖောင်းလာပိုင်ကျုပ်ကလို့အနိုင်ဒီဒေါ်လန်းလောင်တာဘူးစာအာအာထောင်းနော်အော်ကီမာဝိဒါကလော့အောင်ဟုဖုံးရအောင်ဟုဖုံးဝိဒါတတောင်းလော့ကာယုဒီအခွေလကဝိဒါအခုကျုံမပါအောင်ပါအောကာကေအောထောင်းဝိဒါနော်တိမကလောအယုအောထောင်းဝိဒါရေနေရမနိုင်တကနော်လောဝိလခိယံစုလောလောင်တာဘုဆာအာအာထောင်းနော်ခီအချောင်းချောင်းပိုင်ကျုံရှိုးယူလောအောကိမဝိဒါကလောကုံအောင်ဟုဝိဒါရအောင်ဟုဝိဒါတတောင်းအောင်အောအကောင်မဝိဒါစီလောဒီကိကောတကလအမြောက်ကုံနော်ကတော်ချက်မတော်ဒီစနိုင်ပါဒီဒရုဆပ်လန်
دومي بدي ميتا كو ليكي كو دو داناي تاكلا اميا كوتشالان سويدو كوتشالان يو كدو كي ان الي بونسن اكولو مويوي سناين با اكولو دي درو اكولو نو مغيتا ويدا يو باودا ديتا بيان شبلان ويكنا لو ويدا تكاين وو ديا بالو لا ادو با لا تون تون كا كي ان الي بونسن اكولو لكاين سناين با اكولو نو او كو كا ويدا تا بيان كلا اميا كو وو تاكلان بن تاو با تاي تاي او تابيان چلان گولون گو اووي تاوو دي نو دي سي دروكو كتو چمگه خواه لان پو داوو دا نو دي او باو دي چلان چتا چپلان ويكنا لوو دا زلو لطان نين دان پن بي دي اي پلو اکو لوي نو او كي لان تا سنائن باوو غي خاوو دا لو غي خاوو دا بي نو تابيان با تاي تي او اشا تا او تان تنگا يا انو موي خاكو لين نو دي يا با اي خاران سون پون پا دو لو تابيان چلان گا نو لي كي کو پوك لو لکاي يدي کو توان لکاي لیکی کو توا کو کلون کو لکائیں پھلو توان کلو پھن تا لکائیں نو دی تا پیان بہن تھا ویڈا می پھون پھاپ لو او توان پو سا کبے گو بھائی دے یہن با گون تی او ویڈا کن لو بی نو تا پیان کھن امیان کو چلان پی چھ ڈالا کھلا با دی پاو دو او تھان ویڈا می چن نن چھ لین ناری ہو تا پیا وی ریڈیو لائن پھیا سے چن ما پی ڈرو او تھان لنی با دو پا تھان ویڈا جے لو پا دا دی چھ ڈا چھ پلان ویکنا لو ویڈا لو KNU تا مو ہو چلان دا او او وی KNL ponsan akou lwe no, wole, uglita, la tako tene padu, chai do, chai mayo, tang chayin, glitu, kutalai chalang lakayin wo, tabiang ta chalang, tabiang ge tang chita akou lwe de no, chita wida di piao cha kunin o wida lo, tabiang lakayin, tang ka tang wida di zon po padu, lang titi padang akou chun, ta wang pu sa ba thai te o, lang da pan chita de, ba jan ba ga chita kong sikam lo gong, ma bu ma san pi hama nang de, lo wida lo, la tang nang tang pan, لاتقطني بادو تانجا كليتي لكاين تابيان كلا ياتلان تابنكن رو لكاين لو اقولو كوي لون دي درو بو داو ودالو تابيان كاتن ودالي زون فون بادو او نينكون نيبا لاتلان داو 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 اي تما بو مانشن ساده لو ودالو اكايو بلو دي كومبا لو تا اوندي لو بانجون بيتش دالو كلاو بادو تابيان لكاين لون دابن بي دوسي بي جي اي تابتا تا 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 يا اقولو ادي بون داو ودالو كلون ويدا تبي باي خاي او ويدا لو كي انا لي بونس اكو لوي لكاي نو دي خواي لون بوتا دا ويدا چتا ا ثون ويدا نو تي يا ل لون دا بن چتا چبل ا وي كنا لو ويدا چكلاي و لو